Disney ကျယ်ဝင်းကြီးကအမြင့်မှုနောက်ွယ်မှာဒီလိုထိတ်လန့်စရာဘဝမျိုးနဲ့နေနေရတယ်။ကြီးစုနေတဲ့ပရိသတ်တွေထဲမှာ Cambrock, The Descendants စတဲ့ Disney ဇာတ်ကားတွေကြည့်ပြီးတော့ကြည်ပြန့်လာတဲ့သူတွေရှိပါလား။ဒီလို Disney ဇာတ်ကားတွေထဲကတယောက်ဆောင်တယောက်ဖြစ်ဖို့ကိုရောစိတ်ကူးယဉ်ကြည့်ကြပူပါလား။တကယ်တော့ Disney ကျယ်ဝင်းတယောက်ရဲ့ဘဝကကျမတို့အတွေ့တွေကလိုအမျက်ပျော်စရာတွေရှိမနေပါဘူး။ဒီနေ့ဗီဒီယိုထဲမှာတော့ Disney ကျယ်ဝင်းကြီးရဲ့အောင်မြင်မှုနောက်ွယ်မှာဘလို့ထိတ်လန့်စရာဘဝမျိုးနဲ့နေနေရတယ်လဲဆိုတာမျှဝေပေးသွားမှာဖြစ်လို့ဗီဒီယိုထဲမှာတူတူကြည့်လိုက်ကြရအောင်ပါပရိသတ်ကြီးတို့ရေ။Disney ကျွန်းတယောက်ရဲ့ဘဝဟာကော်စော်နီပေါ်မှာကြွကြွရွရွလမ်းလျှောက်ရတာထက်အများကြီးပိုပါတယ်။သူတို့ကဘလို့ပုံစံနဲ့ပြုမှုနေထိုင်ရမယ်ဆိုတာအတိအကျသတ်မှတ်ထားတဲ့စာချုပ်တွေကဆလို့သူတို့ရဲ့အသက်ကိုပါချင်းချောင်နေတဲ့အဆုံးရောက်ပြည်သူတွေထိပြဿနာပေါင်းစုံနဲ့ရင်ဆိုင်ကြရပါတယ်။ Disney ရုပ်သံလိုင်းကအစီအစဉ်တွေနဲ့ရုပ်ရှင်အများစုကအသက်6နှစ်ကနေ14နှစ်ကြားကလေးတွေကိုအတိအကျပြတ်မှတ်ထားကြပါတယ်။ဆိုလိုတာက Disney ရဲ့ပထမဦးစားပေးကသူတို့ရဲ့ပြည်သူတွေအတွက်စံနမူနာကောင်းအဖြစ် Disney စက်ကောင်တွေကိုဖန်တီးကြတာပဲဖြစ်ပါတယ်။Disney ရုပ်သံလိုင်းရဲ့သတ်မှတ်ချက်တွေအရဆံမြက် Disney တယောက်ဆောင်ဆိုတာစိတ်လိမ်မတောက်တဲ့သူဘယ်တော့မှပြဿနာမဖြစ်တဲ့သူအငင်းပွားစရာနိုင်ငံရေးအမြင်တွေမရှိတဲ့သူလျက်ပေါ်လော်လီတဲ့အဝတ်အစားတွေမဟုတ်တဲ့သူတက်တူးမရှိတဲ့သူစတဲ့အချက်တွေနဲ့ကန့်ညီရပါမယ်။ Disney တယောက်ဆောင်တွေကတက်ပုံရိုက်တာအင်တာဗျူးဖြေတာတွေအပြင်ရိုက်ကူးရေးပြင်ပမှာပါကိုတယောက်ဆောင်ထားတဲ့ဇက်ကောင်ရဲ့စံနှုန်းတွေအတိုင်းထိန်းချုပ်ပြီးနေထိုင်ပြုမှုပေးရပါတယ်။ဒါကိုပရိသတ်တွေကနှစ်သက်ကြပေမဲ့တယောက်ဆောင်တွေအတွက်တော့သူတို့ရဲ့နေ့စဉ်ဘဝမှာပါလင်းကျက်တဲ့စည်းကမ်းတွေကိုလိုက်နာနေရတာမလွယ်ကူပါဘူး။ဥပမာပြောရရင် Disney ရုပ်သံလိုင်းရဲ့တယောက်ဆောင်တယောက်က Disney ရဲ့သတ်မှတ်ချက်တွေအတိုင်းဝတ်စားစီရင်ဖို့လိုအပ်ပါတယ်။2011ခုနှစ်တုန်းက Bella Thorne ကသူ့အမေရွေးပေးတဲ့ Bikini ကိုဝတ်ဆင်ခဲ့တာကြောင့် Disney ကနေနှုတ်ထွက်ခါရနှစ်ထိဖြစ်သွားခဲ့ပါတယ်။ Bella ကမိသားစုရဲ့ငွေကြေးအခက်ခဲတွေကြောင့် Disney ကပေးတဲ့ဖိအားတွေကိုသီးခံခဲ့ရပါတယ်။ဗီဒီယိုလေးကိုစက်မကြည့်ခင်မှာအခုလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲတင်ဆက်နေတဲ့ကျမတို့ Talk Entertainment Channel လေးကို Like and Subscribe လေးလုပ်ထားကြဖို့ဖိတ်ခေါ်လိုက်ပါတယ်နော်။Disney ကအဖက်ဖက်ကပြည့်ပြည့်စုံတဲ့ဇက်ကောင်တွေကိုပဲပုံဖော်ချင်တာကြောင့်ငွေရတဲ့ဇက်ကောင်တွေကတယောက်ဆောင်ရတဲ့အနုပညာရှင်တွေအတွက်အများကြီးအခက်အခဲရှိပါတယ်။အပြစ်ကင်းတဲ့ဇက်ကောင်တစ်ခုအပြစ်ပုံဖော်နိုင်ဖို့အတွက် Disney တယောက်ဆောင်တွေကသူတို့ရဲ့ကိုယ်ပိုင်ဟန်ကိုလုံးဝဖျောက်ပြစ်လိုက်ရပါတယ်။ကြာလာတဲ့အခါမှာဒီလိုတင်းကြံလွန်းတဲ့စံချိန်စံနှုန်းတွေအတိုင်းလိုက်နေဖို့မဖြစ်နိုင်တော့ဘူးလို့ Demi Lovato ကသူ့မှာကြုံခဲ့ရတဲ့နဲ့ပတ်သက်ပြီးပြောပြပါတယ်။ဒီစံနှုန်းတွေထဲမှာဝစားစင်မှုအပြင်တယောက်ဆောင်တွေရဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့သတ်မှတ်ချက်တွေလည်းပါပါတယ်။ဂျိုဂျိုနက်စ်နဲ့ဇက်အဖရွန်တို့လိုအမျိုးသားတယောက်ဆောင်တွေဟာဇက်ကောင်ရဲ့အသက်အရွယ်နဲ့မလိုက်အောင်အမြဲမုတ်စိတ်အပြောင်ရိတ်ဖို့ညွှန်ကြားခံရပါတယ်။ကိုယ်စိတ်တဲ့သဘင်ပုံစံအတိုင်းလဲထားလို့မရပါဘူး။ဒါပြည့် Disney တယောက်ဆောင်တွေကတွေ့လျက်တဲ့ခန္ဓာကိုယ်ကိုထိန်းထားနိုင်ဖို့အစားအသောက်ထိန်းချုပ်မှုတွေလည်းလုပ်ရပါတယ်။ Demi Lovato ကအစားအသောက်မမှန်တာနဲ့ပတ်သက်လို့အချိန်အတော်ကြာရုန်းကန်ခဲ့ရတယ်လို့သိရပါတယ်။Raven Simone ကလည်းသူမကို Disney ကကိုယ်လေးချိန်လျှော့ဖို့နဲ့အသားအရောင်ကိုပြောင်းလဲဖို့တွေအထိတိုက်တွန်းခဲ့ဘူးတယ်လို့ပြောပြပါတယ်။ဒါတွေကစကြောတဲ့အရွယ် Disney တယောက်ဆောင်တွေအတွက်တော့ကိုကိုကိုပျောက်ဆုံးသွားတာမျိုးအထိဖြစ်စေနိုင်ပါတယ်။အသက်73နှစ်အရွယ်ကလေးက Hannah Montana ဇလန်တွဲမှစတင်တယောက်ဆောင်ခဲ့တဲ့ Miley Cyrus က Hannah Miley Stewart နဲ့သူမရဲ့ကိုပိုင်ဘွားကိုရွေးထွေးခဲ့ရပါတယ်။သူမရဲ့တကယ်ဖြစ်တည်မှုကဘယ်သူလဲဆိုတာသိရဖို့အချိန်အတော်ကြာခဲ့ပြီးနောက်ဆုံး Disney ကထွက်သွားတဲ့အခါမှာအရင်ကနဲ့လုံးဝကွဲပြားတဲ့ Miley Cyrus ဖြစ်သွားခဲ့ပါတယ်။ Disney ရဲ့အစည်းအဝေးချက်တွေကနောက်တစ်ချိန်မှာအောင်မြင်တဲ့အနုပညာရှင်ဖြစ်လာဖို့ခဏတာပြေးဆက်ရတာပဲလို့ထင်နေတော့မှားသွားပါလိမ့်မယ်။ဘာလို့လဲဆိုတော့ Disney ကအနာဂတ်မှာဘယ်အနုပညာလမ်းကြောင်းကိုရွေးရမလဲဆိုတဲ့အထိပါသတ်မှတ်ပေးထားတာကြောင့်ပါ Miley Cyrus, Selena Gomez, Demi Lovato, Hilary Duff, Britney Spears နဲ့ Lindsay Lohan တို့လို Disney ကျယ်ဝန်းနေအားလုံးကအစတော်တွေဖြစ်လာကြတာတိုက်ဆိုင်မှုတစ်ခုမဟုတ်ပါဘူး Disney တယောက်ဆောင်ဟာ Shira Lovoff ကအစတော်လုပ်ဖို့ Disney ရဲ့တွန်းအားပေးတာကိုခံခဲ့ရဖို့ကြောင်းပြပြပါတယ်ဂျိုဂျိုနက်စ်ကလည်း Disney ရဲ့လက်အောက်မှာတချင်းတွေရေးတဲ့အခါကလေးတွေနဲ့တင့်တော်တဲ့စာသားတွေကိုပဲရေးဖို့အမြဲတိုက်တွန်းခံရကြောင်းပြောပြပါရစေ။ Disney ကျယ်ဝန်းတွေကအင်တာနက်ပေါ်မှာသူတို့တင်မဲ့စာရီးတက်ပုံတွေကိုအတည်ပြုပေးဖို့အတွက် Social Media Manager တယောက်တောင်ရှိပါရစေ။ဒါဟာအငင်းပွားစရာတွေနိုင်ငံကိစ္စတွေမပါစေဖို့နဲ့ Disney ရဲ့အကုန်သိခါမထိခိုက်စေဖို့ပါ။ဒါပြင် Disney တယောက်ဆောင်တွေကဘလို့လားအတက်ပြဿနာတွေကိုရှောင်နိုင်ဖို့အတွက် Media လေးကျင့်မှုတွေလည်းလုပ်ရပါရစေ။အင်တာဗျူးတွေမှာနိုင်ငံရေးနဲ့ပတ်သက်တဲ့မိခွန်းတွေမေးလိုက်ရင်နားမလည်တဲ့ပုံစံဖတ်တတ်ဖို့နဲ့စကားလမ်းကြောင်းလွတ်တတ်ဖို့လေ့ကျင့်ထားကြပါရစေ။ Disney ကျယ်ဝန်းကြီးရဲ့တယောက်ဆောင်ကြီးကဒီစီးမြင့်နေအားလုံးနဲ့ထိုက်တန်ရလားဆိုတာကတော့စဉ်းစားစရာပါပဲ။ဘာကြောင့်လဲဆိုတော့ Hannah Montana ဇလန်တွဲရဲ့အဓိကတယောက်ဆောင်ဖြစ်တဲ့ Miley Cyrus ကသူမရဲ့တယောက်ဆောင်ကြီးကအနည်းဆုံးဖြစ်နိုင်တယ်လို့ထင်ကြောင်းပြောခဲ့ဘူးလို့ပါပဲ။ Disney ကျယ်ဝန်းကြီးနောက်ထပ်ကြုံတွေ့ရတဲ့အနေအထားကတော့ Hacker တွေပါရှင်။2008ခုနှစ်မှာ Vanessa Hudgens က Disney နဲ့အလုပ်တွဲလုပ်နေတော့သူမရဲ့ဓာတ်ပုံတချို့ပေါက်ကျခဲ့ပါတယ်။ဒီအခြေအနေမှာနှစ်နာသူဖြစ်တဲ့ Vanessa ကပဲသူမရဲ့ပြည်သက်တွေကိုတောင်းပန်စကားဆိုခဲ့ပြီး Disney ရဲ့ပုံရိပ်ကိုမထိခိုက်အောင်ကောက်ကွယ်ပေးခဲ့ရပါတယ်။ဒါပြည့် Disney ကျယ်ဝန်းတွေကနိုင်ငံခံလိုက်တဲ့အဆုံးရောက်ပြည်သက်တွေရဲ့ရန်ကိုလည်းကြောက်ရပါတယ်။2014ခုနှစ်က Selena ရဲ့အင်တက်တီကျူးကျော်ဝင်ရောက်မှုရှိခဲ့ပြီးပိုင်းနဲ့ကျူးလွန်မှုနဲ့ထောင်ဒဏ်ကျခံခဲ့ရတဲ့နိုင်ငံခံသမားတစ်ယောက်ရှိခဲ့ပူပါတယ်။သူကတော့ Thomas Brodnicki ဖြစ်ပြီးထောင်ကလွတ်တာနဲ့ Selena စီကိုပဲထတ်သွားခဲ့ပါတယ်။သူကိုစိတ်ကြမ်းမာရေးစီရင်ပို့လိုက်ရပြီးစုံထောက်တယောက်ရဲ့ပြောကြားချက်အရ Thomas ကဘုရားသခင်နဲ့ Selena အကြောင်းတွေနေ့တိုင်းပြောလို့ရှိတယ်လို့သိရပါတယ်။
မလင်ဆိုင်ယားစ်မှာလည်းသူမလုံတမြတ်ကိုစောင့်ကြည့်နေတဲ့မတ်မက်ကလော့လို့ခေါ်တဲ့နိုင်ယောက်ခံသမားတယောက်ရှိခဲ့ပါတယ်မတ်မှာလည်းစိတ်ပိုင်းဆိုင်ရာပြဿနာတွေရှိခဲ့ပြီးမလင်ကတီဗီကနေတဆင့်သူ့စီလေးဝက်စာရီပို့နေတယ်လို့ယုံကြည်ခဲ့ပါတယ်သောမတ်စ်ကမိုင်းလင်းစီယာသက်လက်ဆောင်ရုပ်ရှင်ထွက်တဲ့အချိန်မှာနောက်ကလိုက်သွားဖို့ကြိုးစားခဲ့တာကြောင့်အဖမ်းခံခဲ့ရပြီမေ။ထောင်တန်းမှာလူအရန်များနေလို့နောက်ရက်မှာပြန်လွတ်ပေးခဲ့ပါရယ်။ Ashley Tisdale ကလည်းတနည်းတမသူမစီကိုတွတ်တာပေါင်း18000ကျော်ပို့ပြီးသူမအင်ကိုနှစ်ကြိမ်တိတိဝင်ရောက်ဖို့ကြိုးစားခဲ့တဲ့နောက်ရက်ခံသမားတယောက်နဲ့ဂျုံခဲ့ပူပါရယ်။အဲ့ဒီလူကတစ်ခါမှ delivery သမားအဖြစ်ဟန်ဆောင်ပြီးနောက်တစ်ခါမှ Ashley ရဲ့ချစ်သူကိုပါတနက်နဲ့ပြက်မဲ့လို့ချင်းချောက်တဲ့သချင်းစာသားတွေကိုတွတ်တာကနေပို့ခဲ့ပါရယ်။ဒီလိုပြဿနာပေါင်းစုံကြောင့် Disney နဲ့စာချုပ်တက်တန်းပြည့်သွားတာနဲ့လက်တွဲဖြုတ်ခဲ့ကြတဲ့ Disney တရုတ်ဆောင်ဟောင်းတွေအများကြီးရှိပါတယ်။ဒါကိုတချို့က Disney ရဲ့ကျိန်စားလို့ခေါ်ကြပါတယ်။မကြောက်လည်းဆိုတော့ Disney ကထွက်သွားတဲ့နောက်မှာလူပညာရှင်တွေကငွေရစီအလွန်ကျဉ်းသုံးကြတာနဲ့ရုပ်ရည်တိတိတသားပြောင်းလဲသွားကြတာတွေတွေ့ရလို့ပဲဖြစ်ပါတယ်။ဒါတွေကြောင့်သူတို့တရုတ်ဆောင်ခဲ့တဲ့ဇက်ကောင်တွေနဲ့လုံးဝကွက်ထွက်သွားရုံတင်မကရှေ့ဆက်မဲ့လူပညာလူတွေကိုပါပျက်စီးသွားနိုင်ပါတယ်။အကြီးမားဆုံးပြောင်းလဲမှုကတော့လိမ္မာရေးကြရှိတဲ့မိန်းကလေးဖြစ်ကနေ Rockstar ဖြစ်လာတဲ့ Miley Cyrus ပါပဲ။ဒါပေမဲ့သူမတယောက်ထဲတော့မဟုတ်ပါဘူးရှင်။Disney နဲ့နှစ်အတော်ကြာလက်တွဲခဲ့တဲ့ Demi Lovato ကလည်းငွေစည်းဆွဲလာမှုကြောင့်ကုသခံခဲ့ရပါတယ်။ပထမအကြိမ်စီကုသခံယူတော့ကသူမအသက်18နှစ်ပဲရှိပါတယ်။ Zac Efron ကလည်းတရားမဝင်ပစ္စည်းတွေနဲ့ပတ်သက်တဲ့ကောလာဟလတွေကြောင့်2014ခုနှစ်မှာစီကုသမှုခံယူခဲ့ရပါတယ်။ Shida Lovato ကလည်း Disney ကထွက်ပြီးတဲ့နောက်မှာအကြမ်းမြတ်ချစားမှုနဲ့ဖန်ဆီးခံခဲ့ရပါတယ်။ Disney မှာရခဲ့တဲ့အောင်မြင်မှုတွေကြောင့်စာချုပ်သက်တမ်းကုန်ဆုံးပြီးနောက်ပိုင်းမှာခက်ခဲကြမ်းတဲ့အချိန်ကာလတွေကိုဖြတ်သန်းခဲ့ရတဲ့ Disney ဂျပန်ဟောင်း Britney Spears နဲ့ Lindsay Lohan တို့ကဒီနေ့အထိအဲ့ဒီစိတ်ဖြစ်စည်းမှုတွေရဲ့တန်ကိုခံနေရတော့မှဖြစ်ပါတယ်။ဒီတော့နာမည်ကျော် Disney ဂျပန်ရဲ့ဘဝကိုပရိသတ်ကြီးတို့ကရောဘယ်လိုမြင်ကြလဲ။ပရိသတ်ကြီးအမြင်ကိုကွန်မတ်မှာဝင်အောင်မျှဝေပေးသွားပါအောင်နော်။အစုံနဲ့ကြီးရှိုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာကျမတို့ပြန်လည်ဆုံတွေ့ကြပါမယ်ရှင်။